ကင်ညာနိုင်ငံမှာသမရရွေးကောက်ပွဲအငင်းပွားမှုတွေနဲ့ပတ်သက်ပြီးနောက်ဆုံးတရားဝင်ရလဒ်ကို IEBC လို့ခေါ်တဲ့လွတ်လပ်သောရွေးကောက်ပွဲနဲ့စီးမြတ်များကော်မရှင်ကမထုတ်ပြန်ရသေးပါဘူး။တောက်ကြနေကနိုင်ယိုဘီမြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ American သံအမတ် Robert Gordon ကကင်ညာနိုင်ငံမှာသမရရွေးကောက်ပွဲရလဒ်အငင်းပွားနေတဲ့အပေါ်ငြင်းငြင်းကြံကြံဖြည့်ရှင်းကြဖို့တိုက်တွန်းလိုက်ပါတယ်။Constitution and with the laws and regulations. IEBC သူ့အဖွဲ့လုပ်ငန်းပြီးအောင်ကင်ညာနိုင်ငံရဲ့ဖွဲ့စည်းပုံစည်းမျဉ်းနဲ့ဥပဒေတွေနဲ့အညီရွေးကောက်ပွဲရဲ့နောက်ဆုံးရလထွက်လာအောင်အလုပ်ပြီးလုပ်ဖို့ရည်ကြီးပါတယ်။ရလအပိတထွက်မလာသေးပဲကောက်ချက်ဆွဲတာတွေပြည်ဖို့ကားချသဘောပြုမှုတာတွေလူမှမလုပ်သင့်ပါဘူး။အကြမ်းဖက်မှုဟာအဖြေမဟုတ်ပါဘူး။ရွေးကောက်ပွဲကြောင့်ကင်ညာနိုင်ငံသားတယောက်မှမသေသင့်ပါဘူး။ကင်ညာရဲ့အနာဂတ်ဟာဒီရွေးကောက်ပွဲထက်ပိုအရေးကြီးပါတယ်။should die because of an election. Kenya's future is more important than any election. Nairobi မြို့ရဲ့ Kibera ရပ်မှာတိုက်ခန့်ထောက်ခံသူတွေကကားတာယာတွေနဲ့လမ်းကိုပိတ်ဆို့ပြီးမိတင်ရှို့ထားပါတယ်။အတိုက်ခန့်ခေါင်းဆောင် Raila Odinga ကရွေးကောက်ပွဲမှာမဲလိမ့်တယ်လို့စွပ်စွဲပြောဆိုပြီးတဲ့နောက်ရက်တွေထဲမှာဒီလိုဆန္ဒပြအထူးပြုံးပွဲတွေစတင်ခဲ့တာပါ။ဒီပြုံးနေတဲ့လက်ရှိလူအနည်းဆုံး3ယောက်အသက်ဆုံးရှုံးခဲ့ရပြီဖြစ်ပါတယ်။အိုဒင်ဂါကရွေးကောက်ပွဲကွန်ပျူတာစနစ်ထဲကိုဟက်ကာတွေဝင်ရောက်ပြီးရလဒ်ကိုလက်ရှိသမရဟူရူကင်ညာတာအနိုင်ရအောင်ပြင်ဆင်ခဲ့တယ်လို့စွပ်စွဲထားပြီးရွေးကောက်ပွဲကော်မရှင်ကတော့ဒါကိုငြင်းဆိုထားပါတယ်။လက်ရှိရလဒ်ဒီအရာတော့သမရဖြစ်ဒုတိယသက်တမ်းရွေးကောက်ခန်းနဲ့ကင်ညာတာဟာအသက်82နှစ်ရှိပြီဖြစ်တဲ့အိုဒင်ဂါကိုမဲအပြတ်သက်နဲ့အနိုင်ရထားပါတယ်။ရွေးကောက်ပွဲဝင်တာ3ခါရှိပြီးတစ်ခါမှအနိုင်မရသေးတဲ့အိုဒင်ဂါအတွက်ဒီရွေးကောက်ပွဲဟာသမရဖြစ်ဖို့နောက်ဆုံးအခွင့်အရေးတစ်ခုလည်းဖြစ်ပါတယ်